ရန်ကုန်လီမောင်စိန်ဝင်ပတိကုန်းတည်င်းချစ်ကိုလွမ်းတန်းတခြင်းမှာဇောင်းနိုင်ကိုတွေးရှေးတရောအပျော်ပြန်မခေါ်ခြင်းမှာငါတို့ရဲ့ဝေးကွာခြင်းကရန်သူစစ်ခင်းနေကြတာပဲငါတို့မွန်းကြမ်းမှုတွေကရန်သူအတွက်လက်နက်တွေပဲဒီတိုက်ပွဲမှာမေတ္တာပန်းတွေဖူးပွင့်တယ်ဒီတိုက်ပွဲမှာကိုကျင်းစာတရားတွေထွန်းကားတယ်လုံခြုံဆုံးဘုံကျင်းတွေကစစ်ခင်းနေကြတဲ့လူတွေရဲ့ရင်ထဲဘသူကခွဲကျင်မာတယ်လေမွေးမကုန်းခင်ကြံပွဲပျော်ဖို့အန့်ခဲရင်မျော်စို့ရန်ကုန်ရေးအဲ့ဒီခါကြအတာရီနဲ့လမ်းဗတောက်ပန်းတွေနဲ့အသွင်လှအရင်ကရန်ကုန်အတိုင်းဒိုးတွေပြန်ဆုံပြီးချစ်နိုင်ကြမှာပါလေကျေးဇူးတင်ပါတယ်